မင်္ဂလာပါကျွန်တော်ရတွေ့လက်ဆောင်စကားလက်ဆောင်ကန္တကနေပြန်လေကျူဆိုပါတယ်ဒီနေ့ကျွန်တော်မြဝေသွားမယ်ဒသနာလေးတွေကတော့နံပါတ်1နေနဲ့မြဝေပြီးခြင်းတာကပြစ္ဆုတ်ပံကိုမျက်ခြေပြက်နေတဲ့အချိန်ဟာဘဝဘိန်းတွေရက်နေတဲ့အချိန်ပဲနာမျိုးဝင်စိတ်ပညာနံပါတ1နေနဲ့မြဝေပေးကျင်တာကဘဝဆိုတဲ့ဝင်ကဘာမှာလမ်းတွေရှုပ်ထွေးပွေလီနေပေမဲ့ထွက်လန်းတော့ရှိနေတာအမှန်ပဲကြိုးစားရှာဖွေနေဖို့ပဲလိုတယ်ဒါကြောင့်စိတ်မညစ်နဲ့စိတ်ဓာတ်မကျနဲ့ထွက်လန်းကိုတွေ့အောင်ရှာနာမျိုးဝင်စိတ်ပညာနံပါတ်3အနေနဲ့နောက်ဆုံးမျှဝေပေးခြင်းတာကပြဿနာဖြစ်တာကဘသူကြောင့်ဆိုတာထက်ပြဿနာကိုဘလို့ဖြေရှင်းမလဲဆိုတာကပိုပြီးအဓိကကြတယ်နာမျိုးဝင်စိတ်ပညာကြီးစုနာဆင်ပေးကြတာဂျေဇုတင်ပါတယ်ကျွန်တော်ရဲ့ကဗျာစာပေတွေကိုကြိုက်နေတတ်တယ်ဆိုရင် like and share လေးပြုလုပ်ပေးကြကြဖို့တိုက်တွန်းကြပါတယ် YouTube channel နဲ့ Telegram channel တွေမှာလည်းကျွန်တော်ရဲ့ကြပြစာပေတွေကိုဝင်ရောက်ကြည့်ရှုနားဆင်နိုင်ပါတယ်ဝင်ရောက်ကြည့်ရှုအားပေးကြပါအောင်လို့လည်းဖိတ်ခေါ်ကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်